ပရိသတ်များအားလုံးပဲမင်္ဂလာပါမြန်မာ Celebrity Daily Channel မှာပြန်လည်လို့ကြိုဆိုလိုက်ပါရနော်ဒီ Channel လေးကနေကြည့်ရှုသူပရိသတ်တွေကိုပြည်ရင်းပြည်ပကအမှုပညာရှင်တဲ့တင်အကြောင်းအရာတွေနဲ့အတူသူတာရတရရှိစေမဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်ပါတယ်ကဲပရိသတ်များရှင်အခုတစ်ခါပြောပြပေးမှာတော့အစိုးရမနောကငယ်စဉ်ကလေးဘဝတုန်းကအသက်ကြီးခဲ့ဖူးတဲ့အသက်တခင်ဂျေဇူးရှင်ကိုတွားရောက်ပြောမှဂျေဇူးဆက်ခဲ့တဲ့အကြောင်းအခုလူပဲပြန်လဲပြောမှပြောပြခဲ့ပါရနော်အစိုးရမနောကပြောပါတယ်ကျွန်တော်ကနေရီကံရွာမှာနေတုန်းကတတိယတန်းចောင်းသားဘဝကအသက်10နှစ်လောက်ပဲပေါ့တဲ့စာမေးပွဲဖြစ်တဲ့ရက်မှာတအားကိုဖျားတယ်အိမ်ကနေကြည့်ချင်းနဲ့သွားပြီးဖြေရတာပေါ့ကျွန်တော်အိမ်ကဘသူမှចောင်းလိုက်ပြောမှမပို့နိုင်ကြစာဝတ်နေရေးအတွက်တနေ့လုံးတနေ့စာဘဝမှာဖျားတယ်နားရဲဆိုတော့တာမန်လူဖြစ်နေတာပေါ့စာဖြည့်ပြီးအပြန်မှာလမ်းကိုမလျှောက်နိုင်တော့အဲ့ဒီချင်းအခုပုံနေကပေါ့နော်အတော်ကြီးအိတ်ရှိခုံးလေးပေါ်မှာနိုင်နဲ့အဖျားတက်ပြောမှအိတ်ပြောသွားတာလားတော့မသိလိုက်ပြန်နှုတ်လို့ကြည့်လိုက်မှပဲဒေါ်ကြီးတို့အိမ်ထဲကကတင်ပေါ်မှာစနွေးမိုက်ခံပြီးထားပြောစောင်းထုံကြီးနဲ့ဖြစ်နေတော့မှပဲဟာငါဘယ်ရောက်နေတာပါလဲဆိုပြီးကြောက်တတောင်ဖြစ်နေတာပေါ့အဲ့ဒီတော့မှဒေါ်ကြီးကငါတူတအားအဖျားတက်နေလို့တဲ့တနာလို့စေတနာနဲ့ကုတ်ပြီးတာလို့သိရတယ်ဒီကေအထူးကျေးဇူးတင်ပါတယ်ဗျာဖြူစင်းတဲ့စေတနာမြစ်တာကွက်လေးထားပြီးအောင်မှလက်စင်ဖျားထိတ်မှမိုးလို့ရှစ်ခုကတော့ခဲ့ပါတယ်ကျွန်တော်တို့ဒီဘဝမှာတင်ပေးမိမိကဆက်ဆရာရှိတဲ့ကျေးဇူးတရားတွေကိုသိတမျမြင်တမျပြန်ပြီးမှဆက်သင့်ပါတယ်နောက်ဘဝဆိုတာကြည့်ရလေပြန်မရလို့တော့ရင်အရာအလုံးဆွတ်လွတ်နိုင်ရမယ်ဆွေးစရာမှန်သည်မြဆွဲကင်းလီနိဗ္ဗာန်နီးလီပဲမို့ကျွန်တော်တို့တွေလူဘဝရတုံးအခွင့်အရေးရရှိတာဖြစ်ပါတယ်စူးစားပြောမှဝိပဿနာတရားအားထုတ်မယ်ဆိုရင်လေရကိုရနိုင်ပါတယ်ဇေတန်းចောင်းသားတယောက်ကိုတငယ်တန်းစာတွေကစပြောမှပြန်သင်ပေးရမယ်ဆိုရင်ဘလို့ခံစားရမှာလဲကျွန်တော်တို့တွေနောက်ဘဝသူများဝမ်းပိုက်ခြင်းမှာပဋိသေဒီပြန်လဲပြောမှပြန်မွေးကလေးဘဝကနေပြန်ဆစာတွေသင်မြင်သည်မြတွေ့သည်မြအကုံမဲ့ယူနေမဲ့ဘဝကနေအခုလိုဝိပဿနာတရားအားထုတ်ဖို့ပြန်ပြီးမှလှိလာရအောင်မင်းဒါတော့ဘာမှမတည်ချောင်းဗျဘဝနေထိုင်မှုလမ်းချော်သွားခဲ့မယ်ဆိုရင်တော့ငရေပါကြနိုင်သေးတယ်ဒါကြောင့်မလို့အခုရရှိထားတဲ့လူဘဝလက်ရှိအသက်အရွယ်ကနေစပြောင်းမှတရားအားထုတ်သင့်ပါတယ်ဗျလေးစားစွာနဲ့မောင်မနှုံးဆိုပြောမှသူရဲ့လူမှုကွန်ရက်စာမျက်နှာချက်မှာရေးသားဖော်ပြချတာဖြစ်ပါတယ်မြန်မာ celebrity daily channel ပရိသတ်တွေအတွက်ခုလိုပဲပြန်လည်ပြောင်းမှတင်ဆက်ပေးလိုက်တာဖြစ်ပါတယ်နော်ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါပြောင်းမှနားဆင်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်